ပြောမပြနိုင်လားဖြစ်ရတယ်။ဟောသူများတွေမလုံနိုင်တဲ့အလုပ်ကိုတပြည့်ကလုံလိုက်တာလေ။နောက်ပြီးတော့မိန်းကလေးဥပောက်တယ်ဆိုတာလည်းမလွယ်ဘူး။ဟာဥလို့ဆိုတာလည်းတက်ကရလာ။အဲ့ဒါဖေးလုတ်ခင်တယ်ခဲ။သမီးရေလုံလိုက်တော့ဖေးတို့ရှိတယ်ဆိုပြီးတော့ဒီပွဲလေးဖြစ်လာတာပေါ့။သမီးရေဒါဖရာတရားရဲ့ကျေးဇူးပေါ့။ဘုန်းတော်အလုပ်ကိုရမ်းလုတာ။ဥလို့မလုံနိုင်ဘူး။အဲ့ဒီရဲ့ကျိုးကျေးဇူးတွေကသမီးပေါ်မှာရောင်ပြန်ဟပ်တယ်လို့ပဲအဲ့ဥရတော်ယူဆတယ်မမညာရီပြီးသွေးပင်ငင်းရန်သောသဘာဖြစ်ချင်းပြီးရလှန့်ခေါ်လိုက်တာလေအဖေးနဲ့ရေဘေးအတွက်ဒီလိုခိုင်းရင်းနဲ့တကင်းဆုံတယ်ဖေးလာဆိုပေးပါဦးဆိုပြီးတော့ရောက်လာတာတော်ပါတယ်တော့ပြည့်တော်မလဲပါဟုတ်ပထမနှစ်ပုတ်ဒုတိယနှစ်ပုတ်အဲတော့ဘာဘာလာအောင်မယ်တော့မသိသေးဘူးသမီးဖိတ်ထားတဲ့အဲ့တွေရှိသေးတယ်ပြောတာဟိုကဘောခကြီးကပြန်လာရင်သူစိတ်ကူးပေါက်ပြီးတော့ပေါ့နော်ဘေးလှူခြင်းနဲ့အဲ့တော့လေလှူပေါ့ဘောဘေးတော့ဘေးကရံပေးမယ်သမီးဖြစ်စေချင်တာကိုဒီလိုလှုပ်ပေးမယ်ဆိုပြီးဘေးအလှူလေးဖြစ်လာတာရံနေပြီလားဒီလိုသာစုံမအောင်ချတိုင်းပဲငုံကြီးလုံးမလေးခမျိုးသူမိကြီးတွေကတော့အများကြီးပတ်စံလေးလေးလှူတယ်အဝတ်စားလေးလည်းမနေဘူးပဲလေနိုင်တော့မနိုင်ဘူးဟိုသူတို့ခန်းထဲမှာလည်းအများကြီးပဲဟိုပီတိလည်းဖြစ်တယ်သမီးရဲ့ကုသိုလ်လည်းချီးကျူးတယ်ဝမ်းလည်းတာတယ်ဗောသူပါပီတိလေးပေါ့နော်အဲ့ဒါလေးကအဲဖြစ်ရတယ်ပြောမပြနိုင်တော့ဖြစ်ရတယ်ဟောသူများတွေမလုံနိုင်တဲ့အလုပ်ကိုတပြည့်ကလုံလိုက်တာလေနောက်ပြီးတော့မိန်းကလေးဥပောက်တယ်ဆိုတာလည်းမလွယ်ဘူးဟာဥလို့ဆိုတာလည်းတက်ကရလာအဲ့ဒါဖေးလုတ်ခင်တယ်ခဲသမီးရေလုံလိုက်တော့ဖေးတို့ရှိတယ်ဆိုပြီးတော့ဒီပွဲလေးဖြစ်လာတာပေါ့ဘာသာလေဝမ်းသာလေကျတော့ဝမ်းသာလေအဲမနေ့ကနှစ်နာရီခွဲထွက်ပါလေအဲနေပြီးတော့တက်ကုန်အဲအဲ့ဒီဘက်ကြီးနောက်ပြီးတော့ဂီတာချိန်ဘက်တွေလည်းပါအဲသမီးကသူဓာတ်ကြတဲ့နေရာသူ့လှူပါပဲဒီနေ့ကတော့လို့ဝင်လာအဲသူကပြောတယ်ဘေးကလိုက်ချင်တယ်လို့ဘေးတက်ကြည့်လို့မလိုက်ရဘူးလို့အဲ့လိုတော့ပြောတယ်ဘာပြောမဲ့တော့မသိဘူးကျွန်တော်ပြောတာဟဲ့အဲ့လိုပေါ့ကျိုးရိမ်တာအဲ့ဒါတပိစရင်းနေနဲ့လုံးတပိကဘယ်နေရာဘယ်လောက်ဘယ်နေရာဘယ်လောက်ပေါ့နော်နောက်ဘုသူကလူတွေလူမှလည်းပါမယ်အဲ့လိုတွေသွားမှာသမီးရဲ့ဒါဖရာတရားရဲ့ကျေးဇူးပေါ့တပိကဘုရားအလုပ်ကိုရမ်းလောက်တာဥတို့မလုံနိုင်ဘာကြောင့်အောင်ဆိုတော့ခါးရပါညောင်းလေမထိုင်နိုင်ဘူးပေါ့နော်တမီးကထိုင်နေလောက်တယ်ပြီးစိတ်တယ်သူဟိုဆွေရစခန်းတွေဘာတွေလဲသွားတယ်ပေါ့နော်အဲ့ဒီရဲ့ကျိုးကျေးဇူးတွေကတမီးပေါ်မှာရောင်ပြန်ဟပ်တယ်လို့ပဲဒါဥရတော်ယူဆတယ်ပြိဿကြီးကိုလည်းအရန်ကျေးဇူးတင်တယ်ဘာကြောင့်အောင်ဆိုတော့ကျွန်တော်တို့အားလုံးခက်ခဲနေတဲ့အချိန်ကမှာအပရိသတ်တွေကသူတို့လာလူပေးတာကိုကျေးဇူးတင်ပါတယ်မင်းရဲ့စိတ်ကိုပြည့်အောင်ဖေးအောင်မင်းရဲ့ဘဝကိုပြည့်စေအောင်ဟေးဟေး